ကိုခန့်စွမ်းအားကောင်းတဲ့ကလေးတွေဟာဉာဏ်ရည်ဖွံ့ဖြိုးပြီးလေ့လာသိဉာဏ်မှုလည်းပိုမိုမြင့်ဆန်ပါတယ်။စင်မလက်ဂိန်း IQ မှာ HMO ပါဝင်လို့ကလေးများရဲ့သဘာဝကိုခန့်စွမ်းအားကိုမြင့်တင်ပေးပြီးအာဟာရဓာတ်ဆယ်မျိုးကဉာဏ်ရည်ဖွံ့ဖြိုးမှုကိုအထောက်အကူပြုပါတယ်။စင်မလက်ဂိန်း IQတက်ခါရှင်းနေဖြစ်ပါလေတရနှစ်တန်းရှိပါပြီတနေ့မယ်လက်ရလင်းလဲပါတာခုနှစ်နေ့ပါတတန်းပါတတရုပ်ရှင်ရိုက်တာလေဒီဘလုံးကန်တာဝန်နာပါအရှင်းစွာပါလေအရှင်းစွာလည်းဝန်နာပါသေးတယ်ဝန်နာပါလေဟုတ်လားဘယ်ဟာဝန်နာပါသုံးလဲဘလုံးကန်တာဝန်နာပါသုံးတတရောတချင်းဆိုရဲပုံဆွဲရဲမှန်လားဘလုံးကန်တာလည်းဝန်နာပါသေးရောဟုတ်လားအနှစ်ယောက်လုံးကဘလုံးကန်တာလူလူဝန်နာပါရောဘသူကဟာတပို့လုံးနိုင်လဲဆိုတာလေနည်းနည်းဆမ်းမယ်အော်မမနေပြီးရောမမနေပြီးရောတီတီလေးနေမယ်အဲ့ဒါကိုဘသူကရီအောင်လုပ်နိုင်လဲဆိုတာကိုစမယ်နော်စမယ်နော်မမဘာလို့အဲ့လိုပင်အမလေးစမ်းအမလေးစမ်းအဘီအဲ့တော့တာတော့တမက်ရပါရင်နော်ပြန်ကြည့်လိုက်ပါအဲ့ဒါမမဘာလို့အဲ့ဒီအဲ့ဒါဖြူးနေရလဲမမဘာရေးစားရေးမဘာဘာဘလို့အလောက်ကြီးစပိုင်းနေရှိနေရလဲ။ဟောမလေးမဘာဘာဘလို့အရင်လှပြင်လာ။မမမရောက်ကြလက်တယ်ဒီမနေ့ရောက်ရှိတယ်။ဖြစ်မယ်နော်မရီပါအောင်နော်ဖြစ်မယ်နော်။ရရဲတငယ်ချင်းက3ယောက်လောက်တော့ရှိတယ်။စကားပြောတာစဉ်းစားတာခက်တယ်ဆိုလို့ရှိရင်နည်းနည်းအမှုရာလေးလုပ်ပြလို့ရတယ်နော်။အဲအမှုရာအဲ့အမှုရာကိုကြည့်မမရီချင်းရီပါလို့ရတယ်နော်။အမှုရာလေးလုပ်ပြနော်။အဲဆိုလို့ရှိရင်စကားပြောတာခက်အလုပ်ရမှာ။ဒီ ਆਈ နမေ ဟာချူ။ ये တော့မဲ့။နမေအနိုင်လေဆိုတော့ငါးမှတ်ငါးမှတ်လား။အဲဒီလောက်ပါပြီ။ငါ၃မှတ်ကိုကိုက၃မှတ်ညီလေးက၂မှတ်နော်။ဖတ်နလေးရောက်တဲ့နားလာပါဟောပါပြီ၃မှတ်၃မှတ်တော့လေရဲအရောကစီရှက်နေအတင်းနေလောက်ပြနေတယ်ဒီမှတ်ဟဲလာလိုက်တာအရာရောလာလိုက်တာလာလိုက်တာလာလိုက်တယ်မလာချင်เอ้ยยอมแม่ไม่กลัวจะอะไรนะยอมยอมไปยอมไปพี่ว่าไปยอมไปนะถ้าตะคุลบอย่าไล่ตะยีตะยีผิดว่ะကဲဟုတ်ပါပြီအဲ့တော့ဒါကကိုကိုလည်း၅မှတ်ညီလေးလည်း၅မှတ်၅မှတ်၅မှတ်နဲ့တူတူပဲတော်ရကွာနှစ်ယောက်စလုံးအဲ့မမလေးတော့ပြန်ပြီးပါမမသားလို့ရအောင်ပြန်အော်ရအောင်ပြန်လုပ်မယ်မမရအောင်ပြန်လုပ်မယ်ဟုတ်ပြီအဲ့တော့နှစ်ယောက်လုံးတီမမရအောင်ပြန်လုပ်မယ်မမတသားတို့လောက်မတော်တော့တိတ်ရအောင်လုပ်တော့မမကြည့်အဲမယူပါတော့တသားဟဲစပင်จะไปไม่ได้เนาะบ้าไม่ได้เนาะจะไปไม่ได้อยู่ไว้เนาะถ้าอย่างงี้แกตู่เลยตู่เลยจะไปบอกอ่ะมะล่ะตู่ก็บอกให้ก้าวมาเลยตู่ก็บอกมะหมอกจิมะหมอกจิไอ้ตอนนี้เนี่ยเนาะยาบีเปลี่ยนอยู่ไว้เดี๋ยวคู่เปลี่ยนอยู่ไว้ถ้าอย่างงี้ยีเอาเนี่ยหลบไปไว้ဆိုတော့เดี๋ยวเนี่ยเดี๋ยวบ่มีคนนี่มีจริงเลยမင်းညို့မင်းဘာလို့ strange ဒီမှာအရေးထားလဲအာအာအဲ့ဒါတည်ချင်တယ်ကိုလည်းကြီးလဲအဲ့လိုဆိုရင်ရေးထားတယ်လာချင်အလားချင်တော့အေးလာလာအာကြီးကိုကုန်မင်းသူကိုလည်းမေးတာဘာလို့လည်းရရရှိဟာအာကိုကအဲ့မွေးတဲ့ကရှိတာဘာလဲသူကမွေးတဲ့ကဘယ်လိုရှိမှန်းဆိုတော့ကိုတော့မသိဘူးမွေးတဲ့ကရှိအဲ့ဒါဘယ်ရုပ်ရှင်ကရေးပြီးွားရည်လဲပြပြအောင်မိတ်ဆက်ပြပါအောင်အာရောရောင်းကြကြတော့ကျိလိမ့်ရဆန်အင်းရေလိမ့်ပြဆန်အင်းရေလိမ့်ပြဆန်အင်းတကားပဲရောင်းကြရှိရောင်းကြရှိတတအခုလက်ရှိရောဘာရိုက်နေလဲကျော်ညာရိုက်ဖို့ရောရှိဟုတ်လားအဲရောင်းကြလို့အဲအမှန်တူကောင်လည်းဖို့ရှိဟုတ်လားဩ
ဒါသာအဲ့ရအများကြီးရိုက်နေရတဲ့စာတစ်ဖက်နဲ့ဆိုလို့ရှင်ရောစာရောလိုက်နိုင်တာကြောင့်ပါ။ဟုတ်လိုက်နိုင်တယ်ဟုတ်လား။အော်ညကောင်းတာပေါ့။တာတာအခုဒီနေ့ကြောင်းပိတ်တယ်နော်ကြောင်းပိတ်တယ်ပြီးတာတာဘာလေးလုပ်သေးလဲ။ပုံဆွဲရတယ်။ဟုတ်လားပုံဆွဲရတယ်။ပုံတွေကဘာပုံတွေဆွဲရလဲမမသိဘူး။အများကြီးဟုတ်လားဘယ်ဘလိုပုံလေးဆွဲပို့ပြီးတော့ကြိုက်လဲ။ပန်းဘယ်တာတာဘယ်ရည်ရဲဆက်ပြီးတော့ဆွဲရလဲဘယ်ကြီးကိုဘာလာပါလား။လင်းနေဟုတ်လားအော်ငယ်လေးတွေကပေါ့ဘသူဆရာတင်တယ်เมเมสิยาตินานาตะตาเหมี่ยวก็นี่รอปริตัจจีโหนุ่ษะสกาลิเปาะไปป่าวโอเคกูโบก็นี่ยังเปาะป่าวอะกูตะไคร้จอญาไหลไหลไหลสกาลิไหลอาไปจ๋าบาลูกตาก็เลยอาไปจ๋าบาลูกเปาะจ๋าเลยอาไปจ๋าอาไปจ๋าแล้วแต่ตาไหลไปไหลอาไปจ๋าชื่อเสียดิปริตัจเนี่ยရှင်อะกูဆိုလို့ရှင်เนาะยังชิบกองเนี่ยตะตาลิเล่ยาเยตะตาลิตุตะเยโหปริตัจจีด้วยอาจารย์นี่ปุ๊บๆไปตัวละไปဖြစ်ပါတယ်ชิชูอาไปแกปริตัจเนี่ยอารมณ์โกเจซุดูไปติดชิบาเลยရှင်ตะตาตะตากูขันซ้อนอากาวเนี่ยคลี้ฤหายังยินพ่นเปียวปีเลลาตินยูหมู่เลยปู่โมเมษันมาได้Similar game IQ မှာ HMO ပါဝင်လို့ကလေးများရဲ့တဘာဝကိုခံစွမ်းအားကိုမြင့်တင်ပေးပြီးအာဟာရဓာတ်10မျိုးကဉာဏ်ရည်ဖွံ့ဖြိုးမှုကိုအထောက်အပံ့ပြုပါတယ် Similar game IQ